ဒီနာစီကဒီတူရာရှိတာကအဓိကမဟုတ်ဘူးဒီကိုရှုတဲ့အပေါ်မှာကိုဒီစေတနာတရပါပါနဲ့ရှုမိဖို့အဓိကနိုင်ကြာပြီးတော့လဲရှုွက်မပါလို့ရှိရင်ကိုထိုင်တာထိုင်နေဟာတော့ဒီတမာတိတော့ရတယ်ခန္ဓာရဲ့လွတ်ကြောင်းကိုမရဘူးခန္ဓာရဲ့လွတ်ကြောင်းကိုရတယ်ဆိုတာကဒီခန္ဓာရဲ့ပြရတဲ့တရားကိုအရှိကိုအရှိတိုင်းပြန်ပြီးတော့ရှုတတ်မှရတယ်။ဒီခန္ဓာလည်းရှိတဲ့အရှိတရားတွေလည်းပြပြီးသား။ဒါပေမဲ့ယောဂိတရားဒီအရင်ကယူခဲ့တဲ့အယူကဒီအယူတရားတိတ်မကွာသေးတဲ့အတွက်ဒီအရှိတရားတွေကိုပြန်ပြီးတော့မမြင်ရဘူး။ကိုယ့်ရဲ့အယူတွေပြုတ်သွားတဲ့အခါကျတော့ဒီအရှိတရားတွေကသူ့ဝတ်သူပြန်ပြီးတော့အတိုင်းတိုင်းမြင်ပြီးသားအဲ့ဒီပြဉ္ညက်တွေကဆင်းရင်သွားကြည့်အဲ့ဒီပြဉ္ညက်တွေဆင်းရင်သွားလို့ရှိရင်အရှိကိုအရှိအတိုင်းရှုရုံပဲဒီခန္ဓာပေါ်ပြတဲ့တရားတွေတရားထိုင်လာတော့လေဒီဓာတ်၄ပါးပဲပေါ်ပြရတာပဲအဲ့ဒီဓာတ်၄ပါးပေါ်ပြတဲ့အခါကျတော့အဲ့ဒီဓာတ်၄ပါးကိုသတိထားပြီးတော့ရှုရတယ်ရှုတာတော့ကိုရှုတတ်တယ်လို့ပေါ့ကိုလွယ်မဲ့အောက်စာကိုရှုသွားတာတရားနဲ့တရားကရှုတာချင်းမတူတချို့ကနာဟုဥစည်းတဲ့သူရှိတယ်တချို့ကမြုပ်ကိုဥစည်းတဲ့သူရှိတယ်မြုပ်ဥစည်းတဲ့သူကလည်းမြုပ်ကိုရှုသွားနာဟုဥစည်းတဲ့သူကလည်းနာဟုရှုသွားတာပဲဘယ်လိုပဲရှုရှုမြုပ်ကိုဥစည်းတဲ့သူကမြုပ်ကိုရှုလို့ဆုံးသွားရင်နာဘောပြန်ကြစိတ်ဘောပြန်ကြတာပဲစိတ်ကိုဥစည်းပြီးတော့ရှုတဲ့ယောဂီကလည်းဒီစိတ်ကိုရှုရင်းရှုရင်းနဲ့ဒီစိတ်ရဲ့ချုပ်သွားတဲ့နေရာရောက်လို့ရှိရင်ရုပ်ပေါ်ပြန်ကြတာပဲနောက်ပိုင်းကျတော့ဒီရုပ်နဲ့နာနဲ့ပဲပြန်တွဲရှုရတယ်ရုပ်ပဲလဲသူကလွတ်ကြောင်းမရဘူးနာရင်းပဲလဲလွတ်ကြောင်းမရပါဘူးဒီချုပ်တဲ့နေရာဝင်သွားတာကြတော့ဒီစိတ်နဲ့ဒီရုပ်ကတွဲတဲ့ဖြစ်တွဲတဲ့ချုပ်တာကိုမြင်မှာအခုထိုင်တဲ့အခါကျတော့အဝဖောက်ပြန်တဲ့အခါကျတော့ခန္ဓာ၅ပါးခန္ဓာ၅ပါးဖြစ်ပေါ်တယ်။ဒီခန္ဓာ၅ပါးဖြစ်ပေါ်တဲ့အခါကျတော့ဒီခန္ဓာ၅ပါးကတတွဲတဲ့ဖြစ်တတွဲတဲ့ချုပ်သွားတာ။အဲ့ဒီတတွဲတဲ့ဖြစ်တတွဲတဲ့ချုပ်သွားတာကိုမြင်အောင်ရှုရတယ်။တရားကျင့်တဲ့ယောဂီတွေကဒီခန္ဓာ၅ပါးလည်းဒီမျက်စိနာနာလည်းရာကိုမနောဆိုတဲ့ဒီ၆ပေါက်၆ရွာရမှာတိုက်ဆိုင်တိုင်းတိုက်ဆိုင်တိုင်းရှိပြီးသားနာနဲ့တန်နဲ့တိုက်လို့ရှိရင်အဲ့ဒီအတိုက်တက်ကနာရဲ့အခန္ဓာကိုလာတိုက်သွားတယ်တိုက်တဲ့အပေါ်မှာခန္ဓာ၅ပါးဖြစ်သွားတယ်ဒီအတန်ကကိုယ့်ရဲ့နာကြည့်ကိုလာတိုက်တယ်လာတိုက်ပြီးတဲ့အခါကျတော့ဒီကိုယ့်ရဲ့ဒီနာရဲ့နှစီလေးကခါသွားတယ်အဲ့နှစီလေးခါသွားတဲ့ဒါကောဒါဖောက်ပြန်တဲ့သဘောအဲ့ဒီအပေါ်မှာသွားပြီးတော့အကြောင်းသားထွက်လုတာကသင်္ခါရခန္ဓာဒီအတ္တအပေါ်မှာလိုက်ပြီးတော့ဒီခွေးတံပဲကြက်တံပဲသွားလုတာကသင်ညခန္ဓာအတ္တအပေါ်မှာကောင်းမကောင်းသွားခံစားတာကဝေဒနာခန္ဓာအဲ့ဒီခံစားတာလေးတွေသိတာကဝိညာဏခန္ဓာအဲ့ဒီကြားတဲ့အပေါ်မှာခန္ဓာ၅ပါးမြင်တဲ့အပေါ်မှာခန္ဓာ၅ပါးအဲ့ဒါလို6ပေါင်း6ကွာရမှာကိုယ်တတိနဲ့ကပ်ချင်လို့ရှိရင်ဒီခန္ဓာ၅ပါးလည်းကြာကြာနေတာမဟုတ်ဘူးပေါ်ပြီးရင်ပြတ်သွားတယ်အဲ့ဒီပေါ်ပြီးပြတ်သွားတာကိုယောဂိတွေကအပြတ်ကိုမြင်အောင်ရှုနိုင်မှာအပြတ်ကိုမြင်အောင်မရှုနိုင်တော့အဲ့ဒီမှာပဲဟိုလေတန်တရားအဲ့ဒီမှာလဲသွားပြီတစ်ခုပြီးတစ်ခုလဲသွားတယ်ဥစဉ်တို့လည်းမသိခင်တော့တရားဆိုတာဒီတရားရှာကိုမှတွေ့ရဆိုတော့ဒီထိုင်နဲ့ကျုပ်တော်ပြီးမှတရားတွေရှိမှထင်တာပေါ့ရှိမှထင်ပြီးတော့ရှုတာပဲအခုယောဂီတွေရှုတယ်လို့ဦးသိန်းတို့လည်းရှုခဲ့တာပဲနောက်တော့ကိုပြန်မြင်တဲ့ခါကျတော့ကိုထင်တိုင်းနဲ့ကိုမြင်တာနဲ့ကအခြားစီဖြစ်ဒီဖြစ်ပေါ်လာတဲ့တရားတွေကဟိုအပြင်မှာလည်းမရှိဘူးဒီထိုင်တဲ့ညုတ်တုံးမှလည်းမရှိဘူး
တို့ပြန်ပြီးတော့မြင်လာကြတော့ဥစဉ်တို့မြင်လာကြတော့တို့ဒီအပြင်မှာလည်းမရှိဘူးဒီထိုင်ထားတဲ့ညုတ်တုံးမှာလည်းမရှိဘူးဘယ်လိုလုပ်ပြီးတော့ဖြစ်ပေါ်တယ်လဲဆိုတော့ဒီဥစဉ်တို့ဒီထိုင်တဲ့အခန်းတုံးနဲ့အပြင်နဲ့အပြင်ရအတိုက်တက်နဲ့ဒီနားကလည်းအခန်းတက်ပဲမျက်စိကလည်းအခန်းတက်ပဲအဲ့ဒီအခန်းတက်ကိုအပြင်ရအစင်းတက်လေအတန်တက်လေအတိုက်တက်လေလာပြီးတော့အနတ်တက်လေလာပြီးတော့တိုက်တယ်အဲ့တိုက်ဆဲလေးမှာအဲ့ဒီမှာတရားတွေကအကုန်ရှိပြီးသားရှုခန္ဓာ၅ပါးရှုမလားရတယ်ယုံနာရှုလည်းရတယ်ဖြစ်ပျက်ရှုလည်းရတယ်အဘာဝရှုလည်းရတယ်အတုပရှုလည်းရတယ်ဒီအပြက်ဆိုတဲ့ဒီ32ကုဋ္ဌတ္တကိုရှုလည်းရတယ်အဲ့ဒီနားနဲ့အတန်နဲ့တိုက်တဲ့အပေါ်မှာလည်းတရားတွေအကုန်ရှိပြီးသားမျက်စိနဲ့အစင်းနဲ့တိုက်တဲ့အပေါ်မှာလည်းတရားတွေကအကုန်ရှိပြီးသားအဲ့တော့ဒီတတိထားပြီးတော့နေတဲ့အခါကျတော့ဦးဇင်းတို့ကဒီခန္ဓာဘက်ကိုပြန်လဲဆိုတော့ဒီရုပ်ကိုခန္ဓာထင်ပြီးတော့ပြန်လဲခန္ဓာဆိုတာကဒီရုပ်ခန္ဓာတစ်ပါးနာခန္ဓာ၄ပါးအဲ့ဒါကိုခန္ဓာလို့ပြောတယ်အဲ့ဒီငါးခုကိုခန္ဓာလို့ပြောတယ်အဲ့ဒီခန္ဓာကိုမြင်အောင်လို့ပြန်ပြီးတော့ရှုရတယ်တရားရှုတဲ့ယောဂီတွေကအဲ့ဒါလို့ဒီအာယုံ6ပါးရှိတယ်အဲ့ဒီ6ပါးပါအဲ့တဘာဝသဘောပေါက်အောင်ရှုအဲ့တဘာဝသဘောပေါက်ရင်အာယုံ6ပါးပါအခုဦးဇင်းတို့ပြောတဲ့ဟောတဲ့တရားတွေကလေအဲ့ဒီမှာအကုန်ရှိပြီလားဟိုဒီရုပ်ကြီးအတွင်းထဲမှာလည်းရှိတာမဟုတ်အပေါ်ယံနေလေဒီအပေါ်ယံနေဒီတိုက်ဆဲလေးမှာပဲတရားတွေကရှိတာဆိုတော့အပေါ်ယံနေလွာလွာလေးရှုရဦးဇင်းတို့လည်းအရင်တော့ရှုတာပေါ့ဟိုအแทးဝင်နိုင်ပြီးတော့နောက်ပြီးသွားတဲ့အခါကျတော့ဟိုအပြင်လဲလိုက်เสียရမလို့အတွင်းလဲလိုက်เสียရမလို့ဒီနားနဲ့အတန်နဲ့တိုက်ဆဲနှာခေါင်းနဲ့အနတ်နဲ့တိုက်ဆဲအဲ့တော့မျက်စိနဲ့အစင်းနဲ့ဒီတိုက်ဆဲကိုပြန်ပြီးတော့မြင်အောင်ရှုရတာအရသာနဲ့ဒေရှာကြည်နဲ့တိုက်ဆဲကာယကိုယ်နဲ့ချိတွေ့မှုနဲ့တိုက်ဆဲမနှောနဲ့ဓမ္မနဲ့တိုက်ဆဲဒီကိုယ့်ရဲ့ဘဝင်ပေါ့ဘဝင်အကြည်နဲ့တွေးစိတ်ကြံစိတ်အဲ့စိတ်တင်နဲ့တိုက်ဆဲလေးမှာပြန်ပြီးတော့မြင်အောင်ရှုရတယ်အဲ့ဒီလိုမြင်အောင်ရှုနိုင်မှလည်းယောဂီတွေဒီတရားတွေကတစ်ထိုင်တစ်မျိုးတစ်ထိုင်တစ်မျိုးဘာဖြစ်လို့တစ်ထိုင်တစ်မျိုးဖြစ်သွားတယ်လဲဆိုတော့ဒီရုပ်ဝိစေနံစင်တွေကမတူဘူးကိုဒီတစ်ထိုင်ထိုင်တာတော့မှခေါင်းဆုံးလာတိုက်တယ်ကိုအတန်ကိုကိုနောက်ကိုအတန်လာတိုက်တယ်အတန်လာတိုက်တဲ့ခါကျတော့ဒီတရားတွေဖြစ်ပေါ်လာတယ်ဒီတဘာဝဆိုတဘာဝတရားဖြစ်ပေါ်တယ်။ဒီခန္ဓာ၅ပါးဆိုခန္ဓာ၅ပါးဖြစ်ပေါ်တယ်။ယုံနဲ့ဆိုယုံနဲ့ဖြစ်ပေါ်တယ်။နောက်တစ်ခါထပ်တိုက်ဒီနာအကြည့်ကိုပဲလန်တိုက်တာပဲ။နောက်တစ်ခါလည်းဒီအတန်ပဲလန်တိုက်။အဲနောက်တစ်ခါလာတိုက်တဲ့ထပ်ပေါ်တဲ့ဒီတရားကအသစ်ပဲ။ခေါင်းဆုံးတိုက်ပြီးလို့ဒီပြတ်သွားတဲ့တရားတွေကမရှိတော့ဘူး။အဲ့ဒီလိုမရှိကြောင်းကိုအေးမှယောဂီတွေကဒီတိုက်ဆဲလေးပဲအတိလေးထားပြီးတော့ရှိတော့တယ်။ဟိုမပေါ်တာလည်းမမျောတော့ဘူး။ဒီပေါ်ပြီလို့ပြတ်တဲ့အထဲပါသွားတာလဲမမျောတော့ဘူးဒီ6ပေါက်6ရာရမှာဒီတိုက်ဆဲတိုက်ဆဲလေးကိုမိအောင်တတိနဲ့ကပ်ပြီးတော့ရှုသွားရတယ်အဲ့ဒီလိုတတိနဲ့ကပ်ပြီးတော့ရှုနိုင်တဲ့ယောဂီဆိုဒီတရားတွေကကိုယ့်ဘာကိုဒီစခန်းမှာပဲအာထုတ်အာထုတ်ကိုယ်အိမ်ပြန်ရောက်လဲကိုယ့်ဘာကိုကိုယ့်တရားနဲ့ကိုအာထုတ်အာထုတ်ဒီတရားတွေကိုလေတစ်ထိုင်တစ်မျိုးတစ်ထိုင်တစ်မျိုးတွေ့နေတာကိုတွေ့မြင်နေရတဲ့အခါကျတော့ဒီတရားကိုအထုတ်ရတာသဒ္ဓါတက်ပါတယ်။ဒါဆိုတရားကအသည့်အသည့်တွေကြီးပဲကိုရှုမိနေတာ။ရှုမိနေတဲ့အခါကျတော့ဒီတရားကိုဒီထိုင်ပြီးရင်ထိုင်ခြင်းနေတာပဲဒီယောဂီရဲ့အဲ့ဒါလိုတရားအပေါ်မှာကိုရှုတက်သွားပါ။နောက်ဖြစ်ဆိုတော့ကိုယ့်အိမ်မှာကိုအထုတ်လို့အဲ့ဒါလိုမှမရှုတက်လို့ရှိရင်ယောဂီတွေဖျားရှင်သွားပြီးတော့ဖျားရှင်ရှင်ကိုသွားပြီးတော့ငိမ့်တာနဲ့ပေါင်းညောတာနဲ့ပေါင်းအဲ့ပေါင်းလို့လဲဝါလဲဝါရောဒီမောဟစိတ်နဲ့ပေါင်းနေတယ်ပေါင်းနေလို့ဝါလဲဝါရောဒီအတိလေးကပြန်ပေါ်လာအတိလေးကပေါ်လာတဲ့အခါကျတော့ဒီရုပ်ကိုပြန်သိတယ်ရုပ်ကိုပြန်သိတဲ့အခါကျတော့ဒီရုပ်ကအောက်ကဒီတဏှာကြီးတဏှာကြီးကြော်ကြော်လောက်မှဒီအတိလေးကတစ်ချက်ပြန်ပေါ်လာတဲ့အခါကျတော့ဒီရုပ်ရဲ့ထောက်ပြန်မှုကပုံပြနေတယ်ဒီရုပ်ကဖောက်ပြန်မှုရဲ့ဒီရုပ်ရဲ့ဖောက်ပြန်မှုပေါ်ပြလာတာကိုဒီစိတ်ကသိတဲ့အခါကျတော့လေကိုယ်ကို
နေညာလည်ပြီးတော့ထွက်သွားဒီစိတ်ကဒီထိုင်တဲ့အပေါ်မှာကိုသူကအကြောင်းအမျိုးမျိုးပြပြီးတော့လေအလုတ်လုံးစရာရှိသေးတယ်ဟိုသွားစရာရှိသေးတယ်ဆိုပြီးတော့လေလိန်ပြီးတော့ထွက်သွားအဲ့ဒါဆိုရင်ဟိုကအဲ့ဒီစိတ်ကိုဒီသူလိန်ပြီးတော့ထွက်သွားမယ်ဆိုရင်အထွက်မခံနဲ့ဆက်ပြီးတော့အထုတ်ဒါမသိပြန်တော့ချုပ်သွားတာပဲအလုတ်ရှိသေးတယ်ဆိုပြီးတော့ထွက်သွားတယ်ထွက်ပြီးတော့ဒီထိုင်တာကိုဖြုတ်ပြီးတော့ထသွားပြီးတော့အလုတ်လေးလျှောက်လို့အမှန်မှန်တော့မဟုတ်ဘူးဒီဝေဒနာတက်လာရင်ဒီစိတ်ကသူဒုက္ခရောက်မှကြောက်ပြီးတော့ကိုယ်လိန်ပြီးတော့ထွက်သွားတာရောလို့အဲ့ဒါကိုပြန်ပြီးတော့တတိမထားမိတဲ့အတွက်ဟောဟုတ်တယ်ငါအလုတ်လုံးစရာရှိသေးတယ်ဟိုသွားစရာရှိသေးတယ်ဒီသွားစရာရှိသေးတယ်ဆိုပြီးတော့ဒီစိတ်နဲ့ပေါင်းပြီးတော့လေယောဂီတွေကတော်ပလိုက်ရောဦးသိန်းတို့လည်းမသိခင်တော့ကတော့ဒီစိတ်ရဲ့လှည့်စားချက်ကိုမသိတော့တော့ယုံကားမိတာပေါ့ထိုင်တာကြာလာတော့တတိပြန်ထားမိလဲသူကဘာဖြစ်လို့ဒီစိတ်ရချုပ်သွားတယ်လဲကြည့်တဲ့ခါကျတော့ဒီဝေဒနာတက်ရင်သူဆက်ထိုင်လို့ရှိရင်ဒီရုပ်ရဲ့ဖောက်ပြန်မှုကပိုထင်ရှားတော့မှာရုပ်ဝေဒနာပိုပြီးတော့တက်တော့မှာအဲပိုတက်တော့ဝေဒနာပိုတက်မှာကိုသိတဲ့အတွက်လည်းဒီစိတ်ကချုပ်ပြီးတော့ထသွားပဲလိုက်တယ်အဲကိုယ်ရောက်တဲ့ခါလဲယောဂီတွေအဲ့ဒီစိတ်ကိုနိုင်အောင်သာရှုကိုယ့်ရဲ့အဋ္ဌထံတည်းအဋ္ဌထံမတင်တော့မရဘူးကိုနှစ်နာရီဆိုနှစ်နာရီတည်းကိုနိုင်တယ်လို့ပေါ့တဏှာရီဆိုရင်တဏှာရီတည်းဘယ်ကိစ္စဘယ်အကြောင်းမရှိရှိကိုအဋ္ဌထံမပြည့်ရင်ဖြုတ်ဖို့မဖြုတ်နဲ့အဲ့ဒီလိုကိုယ့်ရဲ့အဋ္ဌထံပြည့်တဲ့အချိန်ထိုင်တဲ့ယောဂီရည်ဒီလောကမှာအခက်အခဲတွေကြုံလာခဲ့လို့ရှိရင်ဒီအဋ္ဌထံနဲ့တည်းကိုယ့်ရဲ့အခက်အခဲကပြည့်နေပါတယ်ယောဂီရုံရုံကြည်ကြည်နဲ့တာလို့တကယ်လို့ကိုကအကြောင်းကိစ္စတစ်ခုခုနဲ့ပေါ့အခက်ခဲတွေဖြစ်နေတယ်ဖြစ်တဲ့အခါကျတော့ဟိုကဟိုတယောက်ဟောပေါ့တဦးတယောက်ယောက်ကိုကူညီခဲ့တယ်အဲကူညီခဲ့တဲ့အခါကျတော့ကိုအခက်ခဲဖြစ်တော့အဲ့ဒီကိုကူညီခဲ့တဲ့လူညော့တယ်အဲ့ဒီကိုရဲ့အခက်ခဲတွေကိုပြေလည်ဖို့ညော့ပေမဲ့လို့ကိုကအဲ့ဒီလူကိုကိုကကူညီခဲ့ပေမဲ့လို့ကိုဒုက္ခရောက်တဲ့အခါကျရင်ဒီလူကကူညီခြင်းမကူညီဒါပေမဲ့ဒီလူကမကူညီပေမဲ့လို့ဒါတယောက်ယောက်ကကိုယ်လာပြီးတော့ကိုယ့်ရဲ့အခက်ခဲကိုလာပြီးတော့ဖြေရှင်းသွားပြီဒီလူကိုကဘလောက်ပဲမြို့မြို့ကိုယ်ကူညီခဲ့သူ့ကိုကူညီခဲ့လို့ကိုယ်ပြန်ကူညီတဲ့သူရှိတယ်ကိုကကူညီပေမဲ့လို့ကိုယ်ပြန်မကူညီတဲ့သူလည်းရှိတယ်ဘာဖြစ်လို့ကိုကကူညီပြီးတော့သူကကိုယ့်လက်ကြတော့ဘာဖြစ်လို့ပြန်ပြီးတော့မကူညီတာလေပြန်ပြီးတော့စဉ်းစားရတယ်ဟုတ်အဲ့တော့ကိုကဒီဘဝမှာသူ့ကိုပြန်ပြီးတော့ပေးရမယ်ကံပါလာရင်လေပေးပဲပေးရတယ်သူ့ရဘယ်တော့မှပြန်မရတော့အဲ့ဒီလိုလည်းရှိသေးတာဟုတ်နောက်ပြဆိုဒီလူကကူညီခဲ့တယ်ဒီလူကတတိပြန်ကူညီမှာပဲညှော်နေတာပဲဒါလောကမှာညှော်ဦးညှော်မှာပဲအဲ့လိုညှော်လို့ဘလို့မှမရဘူးကိုရဲ့အတိတ်ကတော့ကိုကသူ့ကိုပေးเสียရရှိတော့ဒီဘဝမှာအပေးကြီးပဲပြန်မရဘူးကိုကမကူညီခဲ့ဘူးပြင်မဲ့လို့ကို့အခက်ခဲရှိရင်တဦးတယောက်ယောက်ကကို့ရဲ့အခက်ခဲကိုလာပြီးတော့ကူညီသွားတယ်ကို့နဲ့လည်းမသိဘူးအဲ့ဒါလို့လည်းရှိတာပဲလောကမှာညာမကို့ကတော့တရားထိုင်ရင်ဆရာတော်ကြီးလည်းပြောတာပဲတရားထိုင်လို့ရှိရင်ကို့ရဲ့နိုင်သလောက်အတိတ်ထံတင်ပြီးတော့ထိုင်အတိတ်ထံတင်ပြီးထိုင်တဲ့အခါကျတော့ဘလို့ကိစ္စပဲရှိရှိမဖြစ်ပါနဲ့ယောဂီတွေကို့ရင်ရောက်လဲဒီအတိတ်ထံပဲနိုင်တယ်ဒီစိတ်ကနောက်ပြဆိုရင်မနိုင်ဒီအတန်လေးတတန်ကြားသွားလို့ရှိရင်အဲဒါဘသူ့အတန်ဒီလူနဲ့ငါနဲ့ဒီချိန်မှာချိန်ရတယ်ဆိုပြီးတော့ထသွားအဲ့ဒီလိုတိတ်တန်တင်တဲ့ခါကျတော့ထသွားလို့မရတော့ထသွားလို့မရတဲ့ခါကျတော့ကိုယ့်ရဲ့ဒီအတိတ်ထံပြေးမှထသွားပြီးတော့ကိုလောက်ရမယ့်ကိစ္စကိုအဲ့ဒီတော့မှလောက်တယ်အကြောင်းကိစ္စဘလောက်ပဲကြီးကြီးကိုယ့်ရဲ့အတိတ်ထံတင်နိုင်လေထလို့မရဘူးထားလို့ရှိရင်ပြတ်သွားတယ်။အဲပြတ်သွားလို့ရှိရင်ကိုခက်ခဲကြုံလာလို့အဋ္ဌဌံတင်ရင်မအောင်မြင်တော့ဘူး။အဋ္ဌဌံမပြတ်ရင်တော့ကိုသစ္စာဆိုအဋ္ဌဌံတင်ရင်အောင်မြင်ပါတယ်ရုံးပြီ။အဲဒါကြောင့်မို့ကိုခက်ခဲကြုံလာလို့ရှိရင်ကိုရဲ့အာကိုရာရတရားအထုတ်လို့ရှိရင်ကိုရဲ့အဋ္ဌဌံကိုဒါကြောင့်မို့ဆရာတော်ကြီးကအဋ္ဌဌံတင်လိုက်တယ်။က
ုစင်းတို့လည်းဒီအဋ္ဌဌာန်နေတင်ပြီးတော့လည်းဒီလိုပဲတက်လာခဲ့ရတာကိုယ်အဋ္ဌဌာန်တော့ဒီ၃နိုင်ဆို၃နိုင်ပေါ့၄နိုင်ဆို၄နိုင်ကိုယ်အဋ္ဌဌာန်ကိုနေရတယ်၃နိုင်အဋ္ဌဌာန်တင်၃နိုင်ပြည့်အောင်ထိုင်ရတယ်ဘလောက်ပဲဟိုချုပ်ခြင်းဖြုတ်ခြင်းတော်ခြင်းတော်ခြင်းဘလောက်ပဲသူများတွေခေါ်တယ်ဘလောက်ပဲကြားကြားဖြုတ်ဝင်မဖြုတ်ပါဘူးဦးဇင်းတို့ဒီတကားပိတ်တယ်တကားပိတ်တယ်လာခေါ်တာပဲဆရာလေးတွေလာခေါ်တယ်ဦးဇင်းတွေလာခေါ်တယ်မဖြုတ်ဘူးကြားတာပဲသူတို့လာခေါ်လို့ဖြုတ်ပြီးတော့ထသွားရင်ကို့မှာတတန်တရားလုံးသွားပြီဘလို့မှအခက်ခဲတွေကြုံဘလို့မှမအောင်မြင်နိုင်တော့ဘူးနောက်တော့ကိုအဋ္ဌံပြည့်လို့ဖြုတ်သွားတော့မှကိုဒီအဋ္ဌံတင်တဲ့အကြောင်းကိုကျင့်တဲ့အကြောင်းဒီလေရပြည်လေကြောင်းကြောရတယ်အဲ့တော့နောက်ဆုံးသိသွားရင်နောက်ဆိုလဲခေါ်လို့ကြားလို့ရှိရင်ကိုဒီအဋ္ဌံမတင်ဘဲနဲ့ထိုင်တဲ့ခါကျတော့လဲခေါ်လို့ရှိရင်တော့ခေါ်တော့ထသွားတာပေါ့အဋ္ဌံတင်တော့မဖြုတ်တော့ဘူးအဋ္ဌံပြေးမှာပဲဖြုတ်တော့တယ်အဲ့တော့ယောဂီတွေလဲကိုအခုထိုင်တဲ့တစ်ထိုင်ထိုင်တိုင်းထိုင်တိုင်းပေါ့အခုမှမဟုတ်ဘူးကိုအိမ်ပြန်ရောက်လဲကိုအဋ္ဌံနဲ့ကိုတင်နိုင်တဲ့လောက်ပဲတင်ပေါ့ကိုယ်ကနိုင်တာကနှစ်နိုင်ရည်အဋ္ဌံ၃နိုင်တင်လဲမရဘူးကိုမနိုင်ဘူးနိုင်တဲ့လောက်ပဲတင်ရကိုကလည်းပြန်ပြီးတော့ခြံရသေးတယ်အဲ့ဒီလောဘကြီးရင်လောဘကြီးသလိုကိုတရားနဲ့ဆက်လိုက်ရတော့တာပဲဦးဇင်းတို့တရားတင်တယ်ဟိုအလိုကကြီးနေတာဟိုကိုကနိုင်တာနှစ်နိုင်လောက်ဟိုတင်တာ၃နိုင်လောက်ချိန်မခံပြည့်အောင်လိုက်ရတာပဲမပြည့်မချင်းဘူးနောက်ပိုင်းကျတော့ချိန်ပြီးတော့တင်တော့တယ်ကိုမချိန်လို့မရတော့အချိန်ကလွန်လွန်သွားတာပဲသိကျင်တဲ့တရားစောကအဲဒါမို့ယောဂီတွေလည်းအဋ္ဌံတင်ပြီးတော့ထိုင်တဲ့ခါကျတော့ကိုယ်နိုင်တယ်လို့အဋ္ဌံတင်ပြီးတော့ထိုင်ကြပေါ့အဲဒါဆိုဒီတရားရပါတယ်ယောဂီတွေအဲတော့အချိန်ကလည်း25မိနစ်ပဋိကံပေးရတယ်ဆိုမိနစ်20ကဒါကျော်သွားပြီဒါဟောဟောနဲ့တစ်ဖြည်းဖြည်းတစ်ဆက်တစ်ဆက်နဲ့ဆိုအချိန်ကအစိမ့်တစိမ့်ကုန်လို့ရလို့ရှိရင်လေ35မိနစ်မိနစ်40တော့ကျိမ့်နေပဲဦးဇင်းတို့ဒီလိုပြောလို့အချိန်ရသွားလို့ရှိရင်အဲဒါကအချိန်ကိုပြန်ပြန်ရက်မလိုက်ရတယ်အဲ့ဒီမဟာရုပ်ကြွားသားတော့လေဒီလိုပဲကြွားရတာ3ပါးဘူး3ပါးဆိုတော့ဟိုဦးဇင်းဟောခိုင်းတော့လေမဟောတော့တတ်ဘူးအဲဟိုဦးဇင်းဟောတော့လေဟောခိုင်းလို့မရဘူးအပိသက်ကြတော့ဦးဇင်းလက်ကြာကြာတော့ဦးဇင်းတပိတော်တော့မဟောတတ်ဘူးเออยะโหดะตะโลတော့ဟောပြီးမှာဆိုဟောတယ်ဟောရင်ဟောရင်တဲ့တစ်ဆက်တစ်ဆက်နဲ့ဟောလိုက်တယ်ကြက်လာတော့အဲ့ဥစ္စနဘာမျိုးအရှင်ဘုရားမဟုတ်တယ်လို့ဟောတယ်ဆုံးတော့ငတ်သေးတယ်အပြောခံလာတယ်ဟုတ်ဥစ္စနဒီစာမတတ်ပြီပဲလို့ဟောဟောနဲ့တွတ်သူထွက်လာတယ်တရားကဥစ္စနကဘာမှရှားဖွေစရာမလိုအရှိရပြောအနောက်ကတွတ်သူပေါ်လာပြီးသားပေါ်တာကိုပြောသွားတယ်အဲ့ဒါကြောင့်မို့အရှင်ကိုပြန်ပြန်ရက်ပြီးတော့ဥစ္စနကဟောပြီးရတယ်အဲ့တော့ဒီအချိန်ရက်တော့ကိုပြစ်ခံစီရအဲ့ဒါကြောင့်အလုံးလောက်ချီလောက်ချီပြီးတော့နမောတတ္တ၃ချိန်ဆိုကြရအောင်